Okay ဆရာဒါလေးတွေတွေ့ကြည့်အောင်နော်တွေ့ကြည့်အောင်ဆိုတော့သူကတော့နည်းနည်းလေးဟိုလောကကန်ရလေးတွေရှိတယ် the one in terms of x နဲ့ဆရာတို့ပြပြဟိုင်းနေ for each of the following ဆိုတော့ဆရာနှစ်ပုတ်လောက်နမူနာတွေ့ပြမယ်ကျွန်တော်တော့တွေ့လို့တွေ့ပေါ့နော်ဆိုတဲ့ခါကျတော့ဆရာဒီသုံးမှုတွေ့ပြလိုက်မယ်နော် first column ကဆရာတပုတ်တော့လိုက်နော် first column ကဆရာ number g ကိုဆရာတွေ့ကြည့်အောင်နော် number g သူပြောရတာပါလဲဆိုတော့ dy over dx equal to 2x to the power 5 minus x squared plus 2 over 3x squared ပေါ့နော်တော့သူ့ကိုဆရာအရင်ဆုံးဘာလုပ်တင်လဲဆိုတော့ simplify လုပ်တင်တယ် simplify လုပ်မယ်ဆိုတဲ့အခါကျတော့တစ်လုံးချင်းစီကိုစားလိုက်ပါနော်အဲဆိုတော့ဘာဖြစ်တော့2 over 3 x cube ဖြစ်သွားမယ် minus 1 over 3ဖြစ်သွားမယ် x square ကြည့်သွားတာကိုပြီး plus 2 over 3x to the power negative 2ဖြစ်သွားမယ်အဲဒါကိုဆရာ simplify လုပ်လိုက်တယ် calculus တွက်နေတဲ့သူကဒီ step လောက်ကိုတော့သေးသေးရှင်းဟိုဆရာထပ်ပြီးတော့မရှင်းတော့ဘူးပေါ့နော်ဒီ step လောက်ကိုတော့နားလည်ပြီးသားလို့ဆရာယုံကြည်တယ်ဆိုတော့ y equal to ဆိုရင် integral 2 third x to the power 3 minus 1 third plus 2 third x to the power negative 2 dx ပေါ့ so equal to ဟုတ်ပြီသူ့ကိုဆရာတို့ integrate လုပ်မယ်ဆိုရင် increased by 1 power တစ်ပေါင်းလိုက်တော့ x to the power 4ဖြစ်သွားတယ်နော်ဒီကောင် so 8 4နဲ့ဆရာတို့ပြန်စားရမှာပေါ့4နဲ့စားရဆိုတာနော်1 4နဲ့မြှောက်တယ်1 4နဲ့မြှောက်တယ် so 2 third multiplied by 1 4 multiplied by x to the power 4ပေါ့နော် minus 1 third ရဲ့နောက်မှာတော့ x to the power 0ရှိဆိုလိုတာလေလို့1 third ရဲ့နောက်မှာ x to the power 0ရှိသူ့ power တစ်ပေါင်းလိုက်ဆိုရင် x to the power y 1နဲ့ပြန်စားရင်ထားပဲအဲဒါကြောင့်ဆရာတို့ကဒီ constant တွေ integrate လုပ်လို့ရှိရင်အနောက်ကနေ x တန်းထည့်လို့ရတယ်1 third x ပေါ့နော်ပြီးသွားရင်ဆရာတို့ကနောက်တစ်ကောင်ကျတော့ x to the power negative 2ကိုတစ်ပေါင်းတော့ negative 1ဖြစ်သွားတယ် negative 1နဲ့စားတာဖြစ်မြှောက်တာဖြစ်သဘောတရားချင်းအတူတူအဲဒါကြောင့်ဆရာတို့က negative 1နဲ့ဆိုတော့သူ negative 2 third ဆိုပြီးဒီမှာရေးမယ် x to the power ဒီကောင်ကတော့ negative 1နောက်ပြီးရင်ဆရာတို့က arbitrary constant c ကိုဆရာတို့ဒီမှာထည့်ပေးလိုက်ဆိုတော့ equal to ဒီကောင်ကိုဆရာတို့က cross out လုပ်လိုက်ရင်1 over 6ဖြစ်တယ်1 over 6 x to the power 4 minus 1 third x ပြီးသွားရင် minus 2 over 3x ပေါ့နော် x to the power negative 1 or positive 1 ဆိုတော့ plus arbitrary constant c ဖြစ်သွားတယ် okay so အဲ့ဒါလေးဆရာတို့ကဒါနမူနာဆရာ symbol တွက်ပြတာနောက်တစ်ပုဒ်ဆရာတွက်ပြအောင်မယ်နောက်တစ်ပုဒ်ကြာဆရာဘာတွက်ပြမလဲဆိုတော့number h လေးဆရာတွက်ကြည့်တာပေါ့နော် number h ကတော့သိပြီးတော့ true ကြပါမရှိဘူးဒီနှစ်ခုကြားထဲမှာတော့ပေါင်းထားတာပဲရှိအဲပေါင်းထားတော့ဆရာပြန်ပြီးတော့အရင်ဆုံးဟို bracket တွေဖွင့်ပြီးတော့နည်းနည်း simplify လုပ်ပြီးတော့မှ square root x နဲ့စားရတာဘာဖြစ်ဆရာလုပ်ကြည့်အောင်နော် h dy over dx is equal to တဲ့နော်ဆိုတော့အဲ့မှာ5 minus 3x ပေါ့နော် plus ဆိုတော့ဆရာ plus ပဲတန်းရေးလိုက်မယ်ပြီးရင်နောက်က x plus 1ဆိုတော့နော် direct expansion ပဲပေါ့ over x to the power half ပေါ့ဒီကောင် root x ဆိုတော့နော်သူ့ကိုနည်းနည်းလေးသူ့ကိုဒီမှာ integration မလုပ်သေးခင်မှာ y function ကိုပြန်မရှာသေးခင်မှာသူ့ကို simplify လုပ်ကြည့်5နဲ့1နဲ့6ပေါ့ negative 3x နဲ့ x နဲ့ negative 2x ပေါ့အဲဆို6 minus 2x ပေါ့ over x to the power half ပေါ့နော်ဆိုတော့ equal to သူ့ကိုဆရာတို့ရေးလိုက်မယ် 6x to the power negative half minus 2 into x to the power ဒီကောင်1အောက်က half ဆိုတော့သူစားလိုက်မယ်ဆိုလို့ရှိရင်ဒီကောင် x to the power half ဆိုပြီးကျန်လိမ့်မယ်အဲ့တော့ဆရာ integrate လုပ်လို့ရပြီနော် y is equal to integral x 6x to the power negative half minus 2 into x to the power positive half dx ဒီလိုရေးမယ်ဆိုတော့ equal to သူ့ကိုဆရာ integrate လုပ်ပြီးဆိုရင် power ကိုတစ်ပေါင်းမဲ့ increased by 1ဆိုတော့ positive half ကျန်တယ် positive half နဲ့စားရဲဆိုတာ2နဲ့မြှောက်တယ်အဲကြောင့်ဒီကောင်က 12x to the power half ဒီလိုဖြစ်သွားမယ်ပြီးဒီကောင် power တစ်ပေါင်းတော့ဘယ်လောက်ရဆိုတော့3 over 2 3 over 2နဲ့စားရဲဆိုတာ2သက်နဲ့မြှောက်တာအဲကြောင့်ဒီကောင်က4 over 3 x to the power ဒီကောင်က3 over 2 plus arbitrary constant c that's it နော်algebra လေးတွေ power လေးတွေဟိုပေါင်းတာလေးတွေမြှောက်တာလေးတွေကတော့နော်ဆရာတို့ဒီလိုပဲသွားမယ်နော်နောက်တစ်ခုဆရာတို့
သုံးကြည့်အောင်နောက်တစ်ခုဆရာတို့တွေ့ကြည့်အောင်နောက်တစ်ခုကကြတော့ဆရာတင်ပါတယ်that column မှာဆိုရင်တော့ F ကနည်းနည်း lower ကန်ခမလာလို့နော်ဆိုတော့အမှန်တကယ် G နဲ့ H တောင်တွက်ပြီးပြီဆိုတော့အရှိရကောင်တွေကပိုလွယ်သွားပါပြီနော်ပိုလွယ်သွားရဆိုဆရာ C လေးတို့တွက်ပြနော် C လေးတို့တွက်ပြ C ကကြတော့ဆရာတို့ဒီမှာ C ကိုဆရာဒီမှာရေးလိုက်မယ် dy over dx equal to 3x minus root x square is raised to the power 2 is equal to သူ့ကိုဆရာတို့ a minus b the whole square ပုံစံနဲ့ expansion လုပ်ကြည့်မယ်ဆိုတော့ဘယ်လောက်ဖြစ်သွားလဲဆိုတော့ 9x square minus ဒီကောင်တော့များချင်းနှစ်ဆဆိုတော့ 6x to the power 1.5နဲ့ဆိုတော့ 3 over 2 plus နောက်ကိုနှစ်ထပ်တင်လိုက်တော့ x ပေါ့နော် square root x ကို square တင်နေဆိုလို့ရှိရင် x ပဲကျန်တော့ဟုတ်ပြီအဲ့ဒါဆိုတော့ y ကိုဆရာတို့ရှာကြည့်မယ် y is equal to integral 9x square minus 6x to the power 3 over 2 plus x ပေါ့ပြီးရင် dx ပေါ့ဆိုတော့ equal to 9 square ကိုဆရာတို့ပါ integrate လုပ်တော့ power 1 ပေါင်းတော့ x cube ပေါ့3နဲ့ပြန်စားလိုက်တော့ 3x cube ပေါ့ minus power 1 ပေါင်းတော့ 5 over 2နဲ့ size ဆိုတော့ 2 over 5နဲ့မြောက်တာအဲဒါကြောင့်မို့ဒီကောင်ကဘယ်လောက်ဖြစ်သွားလဲဆိုတော့ 12 over 5x to the power 5 over 2 plus ဒီကောင် x to the power 1เนาะအဲကြောင့်မလို့ဆရာက power 1 ပေါင်းတော့ x square 2နဲ့ပြန်စားရတော့ဘာဖြစ်လဲဆိုတော့ half x square ဖြစ်သွားမယ် arbitrary constant c ဟုတ်ပြီလားဆိုတော့ဒီဟာတော့ဆရာเนาะဒီပိုင်းလေးတွေတော့သိပြီးတော့အခက်အခဲမရှိတော့သေးဘူးဒီတစ်ခါဆရာတို့ word problem လေးဒီလိုတော့ဆရာတွေ့ကြည့်အောင် so word problem ဆိုတော့ the curve is such that ဒီလိုသူ့ရဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီ curve ရဲ့ဟိုပါပေါ့ gradient function ပေါ့ derivative ကဒီ answer ရရတယ်တဲ့သူပြောချင်တာ given that the curve passes through the point ဒီ curve ကဒီ point ကိုဖြတ်သွားတယ်နော် x တန်ဖိုး2မှာ y တန်ဖိုးကဘယ်လောက်လဲဆိုတော့5လို့ပြောချင်တာ find the equation of the curve လို့သူမေးတာတယ် equation of the curve equation ကဘယ်လောက်လဲနော် so okay အဲ့ဒါဆိုဆရာတွေ့ကြည့်အောင်နော် dy over dx ပေါ့နော် dy over dx is equal to x times 3x plus 2အဲ့ဒါကိုဆရာတို့က expand လုပ်လိုက်မယ်ဆိုရင် 3x square plus 2x ပေါ့နော်အဲ့လိုဖြစ်တာတဲ့ equation of the curve ဆိုဆရာတို့က y ကိုမေးတာပေါ့နော်ဒါ y ကိုမေးတာပေါ့အဲ့ဆို y ကိုဆရာတို့ရှာကြည့်အောင်နော် y is equal to integral 3x square plus 2x dx dx လေးတွေပါထည့်ဖို့မမေးနဲ့နော်သူ dx function ဖြစ်နေတဲ့အတွက်ကြောင့်ဆိုတော့ okay equal to သူ့ကိုဆရာဆက်ပြီးရှာကြည့်မယ်တော့ 3x square ကိုဆရာတို့ integrate လုပ်တော့ x cube over 3ဆိုတော့3နဲ့3ကျေသွားပြီးတော့ x cube ကျန်မယ်ပြီးရင် plus 2x square ကဒီကောင်1ဆိုတော့2ကလည်းကျေသွားတော့ x square ပဲကျန်เนาะပြီးရင်ဆရာတို့က indefinite integral ဆိုတော့ arbitrary constant c ကိုထည့်ပေးရမယ်ဆိုတော့ okay အဲ့ဒါဆရာ point ကဘယ်လိုဆို2.5 လို့သူပြောတာเนาะဆိုတော့အဲ့ဒါဆရာဒီမှာရေးလိုက်မယ် at เนาะ2.5 မှာဆိုရင် y တန်ဖိုးက5ဆိုရင် equal to x တန်ဖိုး2ဆိုတဲ့အတွက်ကြောင့်မလို့2 cube ပေါ့เนาะ plus 2 square plus c ပေါ့အဲ့ဒါ c value ကဘယ်လောက်ဖြစ်သွားလဲဆိုတော့8ရယ်2ရယ်ဆို4ရယ်ဆိုတော့12 5 minus 12ဆိုတော့ negative 7ပေါ့เนาะ5တဲ့အတွက်တော့ negative 7ရအောင်เนาะ c တန်ဖိုး negative အဲ့ဆိုဆရာတို့ကပြန်ရေးလို့ရပါတယ် therefore y is equal to x cube plus a square minus 7เนาะဒါပါလဲဆိုတော့သူ့ရဲ့ဟိုပါပေါ့equation of the curve ပဲเนาะ equation of the curve ကိုဆရာတို့ရှာနိုင်ပါပြီကဲနောက်ထပ် word problem လေးတစ်ပုဒ်လောက်ဆရာဆက်တွေ့ကြည့်အောင်เนาะဒီခါလဲသူက curve ကသူပေးထားတာက second derivative ထိပေးထားတယ်ဒီ curve ရဲ့ second derivative ကဘယ်လောက်ပေးထားလဲဆိုတဲ့အခါကျတော့ d2y over dx square ကဘယ်လောက်လဲဆိုတော့ equal to 15 root x plus 3 over root x နော်ဒါဒီလိုပေးထားတယ်okay အဲ့လိုပေးရတဲ့ခါကျတော့ the curve passes through 0.5 ကိုသူကသွားတယ်တဲ့ curve က passes through ဖြစ်သွားတယ် the gradient of the curve က x is equal to 1မှာတော့ဖြစ်ဆိုတော့12ဖြစ်နေတယ်တဲ့ဒါနှစ်ချက်ပေးထားတာပေါ့နော်အဲ့လိုနှစ်ချက်ပေးမှလည်းဆရာတို့ရှာလို့ရမှာပေါ့နော်ဟုတ်ပြီသူ့ကိုဆရာတို့ second derivative ကနေ first derivative ပြောင်းခြင်းတယ်သူ့ကိုနော် first derivative ပြောင်းခြင်းတယ်ဆိုတော့သဘောကတော့ဒီလိုပြောခြင်းတာ dy over dx ကိုရှာခြင်းတယ်ပေါ့ dy over dx ကိုရှာခြင်းတယ်ဆိုရင်ခုပေးထားတဲ့
the second derivative function you go zero below so integrate low the down no 3 into x to the power negative half dx no equal to Tommy do below so power to power line ခါကြတော့ဒီကောင်က3 over 2နော်ပြန်3 over 2နဲ့စတယ်2တက်နဲ့မြှောက်တာပေါ့နော်15 into 2 တက်ပေါ့နော်x to the power ဒီကောင်က3 over 2 plus ဟုတ်ပြီဒီကောင် power 1ပေါင်းလိုက်မယ်ဆိုရင် positive half ဖြစ်သွားမယ် negative half ကို1ပေါင်းတော့ positive half နော် half နဲ့စားရဆိုတော့2နဲ့မြှောက်တာနော်3 multiply by 2 x to the power positive half နော် plus c1 ပေါ့C1 လို့ထည့်ထားလိုက်နော် arbitrary constant C1 လို့ထည့်ထားလိုက်ပြောရင်တော့ C1 လို့မထည့်လည်း C လို့ထည့်လိုက်ရနောက်တစ်လုံးကို D လို့ပြောင်းလိုက်နော် C လို့ပဲအခုဆရာထည့်ထားလိုက် arbitrary constant ဒီကိုနည်းနည်းလေးသူ့ကို simplify လုပ်ကြည့်အောင် equal to cross out လုပ်မယ်3လိုက်စားတော့10နော် 10x to the power 3 over 2 and then plus 6x to the power half plus C okay ဒါတစ်ပိုင်းပြီးသွားပြီနော် so ဒီကောင်တစ်ပိုင်းပြီးသွားရဆိုရင်ဆရာတို့ပေးထားတဲ့ page တစ်ခုရှိနေအဲ့ဒါပါလဲဆိုတော့ဒီမှာ gradient of the car at x is equal to နော်1နဲ့နော်အဲ့ဆိုရင်ဆရာတို့က x is equal to 1မှာ gradient ကဘယ်လောက်လဲဆိုတော့12လို့ပြောရတာဒါတနည်းအားဖြင့် gradient function ကိုရနေပြီဒါဆို x is equal to 1 implies not dy over dx must be 12တော်ဒီလိုပြောရတာနော် okay အဲ့ဆရာဒီဘက်မှာဆက်တွက်ကြည့်အောင်so in ဆရာတို့ကဒီ dy over dx နဲ့ x နေရာမှာ1ထည့်လိုက်တာနဲ့ဘယ်လောက်ဖြစ်သွားဆိုတော့ therefore နော် 10 into 1 to the power 3 over 2 plus 6 into 1 to the power half plus c is equal to 12ဖြစ်သွားတယ်နော်ဒီနေရာမှာတော့12ဖြစ်သွားတာဟုတ်နော်အဲ့ဒါကိုသူပြောခြင်း x နေရာမှာ1ထည့်ရတယ် dy over dx က gradient ကဘယ်လောက်ဖြစ်သွားလဲဆိုတော့12ဖြစ်သွားတယ်alright as Sarah 1 over button in 1 even so dan 6 နဲ့ပေါင်း16 as c တန်ဖို့ကဘယ်လောက်ဖြစ်သွားလဲဆိုတော့ -4 ဖြစ်သွား therefore အဲ့ဒါမျိုး gradient function ဒီ dy over dx ဆိုတဲ့ gradient function ဒီ equal to tan ဆရာရေးတာကတ်သွားတယ်နော်အောက်ကနေပြန်ရေးလို့နော် therefore dy over dx ကနော် gradient function equal to tan x to the power 3 over 2 plus 6 into x to the power half minus 4 အဲ့ဒီလိုရမယ်ဟုတ်ပြီအဲ့ဆိုတော့ equation of the curve ကိုဆရာရှာခြင်းနေဆိုရင် equation of the curve ကကြဘယ်လောက်ဖြစ်သွားမလဲဆိုတော့ y ကိုဆရာပြန်ပြီးတာသူ integrate ထပ်လုပ်အောင်เนาะ tan x to the power 3 over 2 plus 6x to the power half minus 4 dx ဟုတ်ပြီ integrate လုပ်မယ် the indefinite integrate ဆို arbitrary constant ကိုလည်းထပ်ထည့်ပေးရမယ်သူတစ်ပေါင်းလိုက်တော့5 over 2ဆိုတော့နော်5 over 2နဲ့စားရဲဆိုတာ2 over 5နဲ့မြောက်2 over 5နဲ့ဆက်တယ်လို့မြောက်လိုက်မယ် x to the power တော့5 over 2ပေါ့ plus သူ1ပေါင်းလိုက်3 over 2 6 into 3 over 2နဲ့စားဆိုတာ2 over 3နဲ့မြောက်တာနော် x to the power ဒီကောင်က3 over 2 minus ဒီကောင်ကတော့ 4x arbitrary constant က d ပေါ့နော် constant ကိုဆရာ integrate လုပ်ရင်တော့ကနေ x ကောက်ထည့်လိုက်အလွယ်မှတ်ထားလိုက်ဒီကတကယ်တော့ x to the power 0ရှိနေနော် equal to 5 2 times dan ဆိုတော့ 4 x to the power 5 over 2 plus 3 2 times 6 or 4 x to the power 3 over 2 minus 4x plus d တော့ဒီနေရာမှာတော့ပေးရတာ half passes through 0.5 လို့ပြောရတဲ့အတွက်ကြောင့်မလို့ဆရာတော့ at နော် 0.5 မှာဆိုရင်တော့ y တန်ဖိုး5ဖြစ်တဲ့အချိန်ကမှာပေါ့နော် y တန်ဖိုး5 x တန်ဖိုးက0တွေပဲဖြစ်သွားသူ0သူ0သူ0အကုန်0တွေဖြစ်သွားတယ်အဲကြောင့်မလို့ဆိုတော့ d equal to 5ဖြစ်သွားတော့5 equal to d d equal to 5နော် therefore the final answer ဆရာရေးလို့ရပါပြီ therefore final answer ဒီ curve equation y is equal to 4x to the power 5 over 2 plus 4x to the power 3 over 2 minus 4x plus 5ဟုတ်ပြီလားဒါ final answer ပဲဆိုတော့အကုန်လုံးဒါဟိုနားလည်လိမ့်မယ်လို့ထင်တယ်เนาะကျန်တဲ့ exercise တွေကိုတော့ဆက်တွေ့ရလိမ့်မယ်